်ဆုံးတော့တို့ဒီတညိုမြောင်းမြို့နယ်မှာဓမြဲပို့လေဓမြဲနဲ့တညိုစကန်နခုပေါ့ဓမြဲနယ်မှာဒီနကန်ဒီစကန်နခုပဲတို့ကတရားဝင်တတ်မှတ်ပေးမယ်ဆိုပြီးတချင်ရောက်လာတယ်။ရောက်ပြီးတော့တို့တွေမြင်နေရတယ်ဘာတွေကွန်းဆင်နေပြီးတော့ဒီလိုအပ်ချက်တွေအကုန်လုံးလာပြီးကြည့်ရဖို့လေ။အဲ့ဒီမှာပြန်သွားတယ်ပြန်သွားတဲ့အခါကျတော့နောက်ဆယ်ရက်လောက်နေလာမသိဘူး။တို့စီကကျွန်တော်စီကအကြောင်းပြန်လာ။ဟောပါဘို့ဒီတင်ညိုစကန်နဲ့ဓမြဲစကန်ဟာတို့တတ်မှတ်တဲ့စကန်နေရာမှာမပါလာဘူးဆိုတာမပါတော့ဘူးပို့လေဖြစ်သိမ့်လိုက်တယ်ဆိုတော့တို့အေးတို့မြောင်းမျိုးတွေကလမ်းကြရွာရှိကလျင်ခွင့်ကိုပဲသူတို့တင်ဝင်သတ်မှတ်မယ်ဆိုပြီးအကြောင်းကြက်လာတယ်ပရမတော်ခွန်ထောင်ကျော်ဆိုတဲ့အခါမှာအားလုံးညုံနဲ့ကြောက်တော်မပါဘူးပါပေါ့အခုကကြောက်တော်ကနေထိုင်မစင်မပြီးတဲ့ကြောက်တော်ကမပါတော့ဘူးတော့အိမ်တက်တဲ့အခါကတမျိုးနယ်ကိုနှစ်ခုညုံနဲ့ကြားရတယ်ပေါ့စင်းကောက်ခံလိုက်တဲ့အခါမှာအမှန်တကယ်စင်းပြေးလာတဲ့အနီထားပေါ်မှာမူတည်ပြီးတော့နှစ်ခုဆောက်တင်တဲ့မြို့နယ်မှာဆောက်တယ်တစ်ခုဆောက်တင်တဲ့မြို့နယ်မှာဆောက်တယ်မြောက်ဦးလီငွေထဲမှာမြောက်ဦးမှာတော့အိမ်ထောင်စုများတယ်ဒါပေမဲ့နှစ်နေရာပြင်မဲ့သူကနေမီအကျဲအဝန်းလိုက်ရတယ်ပြီးတော့မြောက်ဦးလီငွေမှာအဲ့မှာတနေရာပဲတတ်မှတ်တယ်ဒါပေမဲ့နည်းနည်းဆောက်ပြီးမှာပေါ့နော်စကန်နည်းနည်းဆောက်ပြီးမယ်ကျွန်တော်အစွမ်းအသီးမပြူဘူးဆိုရင်ကျွန်တော်တို့ဒုက္ခတွေပြောရမှာဆိုရင်ကျွန်တော်ကမလုံဆုံးလူသားမျိုးခံရရတယ်လမ်းကြမှာဆိုရင်တော့အလန့်ဝဲတယ်ပိုးနေတဲ့နေရာနဲ့အလန့်ဝဲတဲ့အတွက်ဟောလေမွေးရတီကြတော့လေတွေပါတယ်သွားလောက်မယ်ဆိုရင်ပိုးနေရကနေပြီးပိုးနေရကိုလာပြီးအလုံးလုံးမယ်ကြတော့မခက်ခဲပြင်းနေမလားဆိုပြီးစွရင်တော့အခုနေတဲ့နေရာနဲ့ဆိုကျွန်တော်နဲ့ဆိုနှစ်မိုင်ကျော်လောက်ပဲရှိတာဒါဆိုရင်ကိုရောက်ကိုလေးဖန်ဖို့တော်လို့ရတဲ့အခင်လေးရှိပြီအဲ့လိုအောင်းမိနေရတာဘွားလာတော့ဘယ်လိုလဲ